ကျွန်တော် idol တွေကတော့အများကြီးပဲအများကြီးပဲဟိုဟိုကျွန်တော်တို့ကလေစင်းပေါ်မှာစင်းပေါ်မှာဥမာအချင်းချင်းဒီအချင်းချင်းနေတောင်မှလေယူစင်းရယူရတာပညာတွေကလေဟိုကို့မှာလိုအပ်တဲ့ဟာတွေရှိတယ်အဲတချို့ဟာတွေဆိုလို့ရှိရင်ကိုအတွက်ဒါလေးကအသုံးတည့်မယ်ကိုနဲ့လေခွတိကြမယ်ဆိုတဲ့ဟာလေအများကြီးရှိတယ်အဲ့လိုပေါ့အများကြီးတွေကမှကျွန်တော်ပေါ့နော်အများကြီးတွေကမှအဲဒီနိုင်ငံခြားတွေမှာလည်းရှိတယ်ဒီကျွန်တော်တို့ဒီမှာဆိုလည်းရှိတယ်ပေါ့နိုင်ငံခြားမှာဆိုကျွန်တော်အဲ့ Jackie Chan တို့ပါတော့သဘောကျတယ်သူကအက်ရှင်ကျွန်တော်အက်ရှင်ဝါဒနာပါလေအက်ရှင်ဟိုမှာဟာတာလေးနဲ့ရောတာတို့အဲ့လိုဒရမ်မာဆိုလဲဒရမ်မာမိုက်တယ်လေနော်အဲ့လိုမျိုးတွေလည်းသဘောကျတယ်အပြင်ဒီမြန်မာမှာဆိုလို့ရှိရင်ကျွန်တော်ကဘလူးစတိုင်နေကြိုက်တယ်ဆိုတော့အဲ့လိုကိုသားကြီးတို့ဒွေးတို့လိုပုံစံနေကြိုက်တယ်ပြီးရင်ဟိုဒီကိုရဲတိုက်ပေါ့အဲ့လိုစတိုင်နေကြိုက်တယ်ကျွန်တော်ရဲ့ကျွန်တော်ကြိုက်တဲ့ပုံစံလေးတွေကအဲ့လိုလေးတွေပေါ့အဲ့လိုသဘာဝဆန်ဆန်လေးတွေပို့သဘောကျတယ်ဟိုလို့ရင်အဲလို့ရင်လည်းအတီးနဲ့လောဝရှိအဆုံးထိလုပ်တယ်ဗျာအဲအဲ့လိုမလုပ်ဘူးဆိုရင်လည်းမလုပ်ဘူးအဲအဲ့လိုပုံစံလေးတွေသဘောကျတယ် AAPX Creation YouTube Channel မှာလူပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအသောရများနှင့်အခြားသောအစီအစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာဖြစ်လို့ AAPX Creation YouTube Channel မှာတော်ညာများထည့်သွင်းလို့ပါကဖုန်းနံပါတ် 0996598499 ကိုဆက်သွယ်ဆုံးဖြတ်မိနိုင်ပါတယ်ရှင်ဟုတ်ကျွန်တော်ကငငယ်လေးကလေးကလည်းအဲ့လိုဟိုပေါ့ DIY ကိုပဲလှုပ်ချင်တာစိတ်ကမွေးရပါလို့ပြောရမလားမသိဘူးငငယ်လေးကလေးကောအဲ့လိုပါလာတာပေါ့သူကပါလာတယ်ပြီးတော့ကျွန်တော်အဖေအဲကျွန်တော်အဖေကကြတော့အဲအနုပညာကိုအယံဝါဒနာပါတယ်ဒါပေမဲ့ तू ကလုတ်ခွင့်မရခဲ့ဘူးပေါ့နော်အဲအဖေရဲ့သူတွေလည်းပါတယ်ထင်ပါတယ်အဲအဖေကကြတော့အဲ့လိုအဆူအကအဲ့လိုမျိုးဒီတော်တော်လေးကိုဝါဒနာထုတ်နေပေါ့ဝါဒနာပါတယ်အဲဟိုဟာအဲ့လိုပဲလမ်းမှာတွေ့နေပြီဒီအလှကန်နေပါတွေ့ပြီဆို तू ကအဲ့လိုဝင်ပြီးတော့ဟိုဆိုင်နေပုံနေတွေ့လို့ရှိရင်ဝင်ကတာတို့အဲ့လိုမျိုးဇမင်းသားကတာတို့အဲပြီးရင်ဇက်ကတာတို့ပြီးရင်အဲ့လိုပေါ့တရှင်းဝင်ဆိုတာတို့အဲ့လိုပေါ့နော်သူတို့ခိကတော့မြန်မာတန်နေပေါ့နော်မြန်မာတန်နေဆိုတာတို့အဲအဲ့လိုမျိုးတွေအရင်ဝါသနာကြီးတဲ့သူဖြစ်တယ်အဲအဲ့အတွက်လဲကျွန်တော်စီစီပါလာတယ်လို့ထင်တယ်ကျွန်တော်ရဲ့မွေးရပါလို့ပြောရမယ်အဲ့ဒီကျွန်တော်ရဲ့ဝါသနာကကြတော့လေအဲ့လိုမျိုးပေါ့ဖီကကြတော့အဲ့လိုအရင်ပေါ်ပြတတ်တယ်မှာမပါဘူးပေါ့နော်အရင်အဲ့လိုပေါ့ဟိုနည်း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 လေးသူကကြတော့စိတ်ထဲမှာထားပြီးတော့ဟိုပြောတော့ပြောတယ်အရင်တော့ဥပမာ100မှာဆိုရင်30 40လောက်ပဲပြောမယ်ပေါ့နော်အဲ့လိုမျိုးလူပေါ့အဲသူဒါပေမဲ့ကျွန်တော်ကတော့မြင်တာကကြတော့ကို့အဖေဟိုဘာဖြစ်ပီတိဖြစ်နေရတော့ကျွန်တော်မြင်ရတယ်မြင်ရတယ်ဆိုတော့သူတို့ကြတော့ဗျာကျွန်တော်တို့အိမ်ကသူတွေကြတော့မိဘတွေကျွန်တော်အကိုတွေအမတွေရှိတယ်ဗျာသူတို့ကြတော့အရင်မပြတတ်ဘူးချစ်တာချစ်တယ်ဆိုရင်ချစ်တာကိုအဲ30 40လောက်ပဲပြရတဲ့သူတွေဗျာဒါပေမဲ့သူတို့မှမြင်ရတယ်သူတို့ကတခမ်းပါလဲသူတို့ကအရန်ပီတီဖြစ်တယ်အရန်ကိုပျော်တယ်ဆိုတာကျွန်တော်သိတယ်ဗျာသိတယ်အဲအဲ့အတွက်ကျွန်တော်ကတော့ဒီထက်ပို့ပြီးတော့လုခွန့်ရတဲ့ဟာတွေလုကွက်ရတဲ့ဟာတွေအဲအများကြီးအများကြီးလုပြချင်တာလုပြချင်တယ်ကို့အတွက်ကောကို့ရဲ့ပတ်ဝန်းကျင်တော့ကို့မိသားစုမတော့ကို့ရဲ့မိဘတွေအတွက်ကောအပြင်ကျွန်တော်အများကြီးအများကြီးလုရှင်သေးတယ်အဲ့လိုဆိုရင်တော့ကျွန်တော်ကဒီသပင်ရကြတော့ကျွန်တော်ပေါ့ဇက်ရုပ်အလိုက်ပေါ့နော်ဇက်ရုပ်အလိုက်ကိုထားရတာရုပ်လိုက်ထားရဆိုတော့ကျွန်တော်အခုလက်ရှိရိုက်နေတဲ့ကားလေးရှိတယ်အဲ့ဒီကားကလည်းအဲသပင်ရှင်နဲ့အဆင်ပြေတယ်ပေါ့နော်ပြီးတော့ကျွန်တော် character လေးတွေကို change နေတာဇက်ရုပ်တွေကို change နေတာဒီတကားပြီးရင်နောက်တကားကြလို့ရှိရင်တမျိုးပြောင်းနေတယ်ဥပမာအရှိမဆိုပန်းထောင်အရှိပန်းထောင်ကြောင့်မရိုက်ခင်မှာကျွန်တော်ရင်းနှစားခီခီရိုက်တယ်ရင်းနှစားခီခီတော့ကျွန်တော်သပင်အတူလေးနဲ့အဲ့တူတန်တန်လေးပေါ့နော်ဟိုတတိသားလေးလူလိမ္မာလေးပေါ့အဲ့လိုပုံစံလေးရှိတယ်အဲဒါပေမဲ့ပန်းတော်ကြောက်ရောက်တော့ကျွန်တော် character change နေတယ်ပေါ့ character change တော့ကျွန်တော်ခေါင်းမလျှော်ဘူးအခေါင်းလျှော်တယ်ဇပင်မဖီးဘူးနေတန်းကိုခေါင်းလျှော်တယ်ဒါပေမဲ့ဇပင်မဖီးဘူးခေါင်းမလုံးဝမဖီးဘူးအဲ့ရိုက်တဲ့6လဆို6လအတူမှာကျွန်တော်ခေါင်းလုံးဝမဖီးဘူးဘာလို့ဆိုအလိပ်တွေဖြစ်နေအောင်လို့ခေါင်းလျှော်ပြီး dryer မှုတ်လိုက်တယ်မှုတ်လိုက်ပြီးတော့ကောင်းဖီးလို့မရအောင်ဒါပေမဲ့အဲ့ဇက်ကားပြီးတဲ့အချိန်မှာဇပင်တွေကအလုံးလိုက်ချင်စိုင်သွားပြီးညက်ထုတ်ရတယ်အဲ့လိုမျိုးဖြစ်ကြတာပေါ့နော်အဲ့လိုပေါ့အဓိကတော့ကျွန်တော်ကဇက်ရုပ်ကိုလိုက်ပြီးတော့ကျွန်တော်ကဟိုပြီးပြင်းနေတာဗျာလုတ်ပြနေတာလုတ်ချင်တာအဲ့အဲ့စိတ်ကြောင့်မို့ပဲဒီဇပင်ကလည်းအဲ့လိုပဲအဲ့ဥပမာဒီဇပင်ပြီးလို့ရှိရင်ဂရုံတုံးရမယ်စင်ရရမယ်ဆိုကျွန်တော်ဂရုံတုံးမယ်ဥစင်ရရမယ်ဥစင်ဝေးရမယ်ဒီခဲမှာအရင်လူစိုးတွေလူမိုက်တွေဖြစ်ပြီးတော့အဲ့နောက်ဆုံးပိုင်းမှာလိမ္မာသွားလို့အဲ့လိုအကျွတရားရသွားလို့လောက်ရမယ်ဆိုရင်ကျွန်တော်လုံးပါပဲဒါကျွန်တော်အဲ့တော့ကိုမနှမြောဘူးအဲ့ဒီအဓိကကျွန်တော်ကကျွန်တော်စိတ်ထဲမှာဒီဟာကိုအပြစ်လုပ်ချင်တာကျွန်တော်ရဲ့ကုသကံလို့လည်းပြောလို့ရတယ်အဲပြီးတော့ကျွန်တော်ဟိုပေါ့အားပေးကြတဲ့သူတွေပုံမှန်လည်းမူတည်တာပေါ့နော်သူတို့ကကျွန်တော်ကိုချစ်ပေးတဲ့အတွက်လည်းကျွန်တော်ကဟိုလှုပ်ရတာနည်းသည်ဖြစ်စေများသည်ဖြစ်စေ
အဲသူတို့အတိမတ်ပြုတ်ပြီးတော့ကျွန်တော်ကယေຊုတင်ရမှာတကယ်ယေຊုတင်တာလဲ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 ကိုယေຊုတင်တာအဲပြီးတော့ကျွန်တော်ကလည်းခုနကုသကံကတပိုင်းပေါ့ကျွန်တော်ဘက်ကကြတော့လေကျွန်တော်ကအပြစ်ပေးထားတဲ့အတွက်ရောက်မယ်လို့ကျွန်တော်ကယုံကြည်တယ်အဲ့ဒီအတွက်လည်းအဲ့လိုလာတယ်ထင်ပါတယ်ခင်ဗျနောက်ထပ်ကတော့ဟုတ်ဟိုဟာလောက်ဟုတ်ပေါ့ list ထွက်ထားတာလေးတော့ရှိတယ်ဗျဒါပေမဲ့အခုလက်ရှိလည်းရိုက်နေတာလေးရှိတယ်အရင်ချပြလို့တော့မရသေးဘူးပေါ့နော်မရသေးဘူးကျွန်တော်အဲဘယ်လိုလဲဆိုတော့ခက်ဆူဆူခက်ဆူဆူခက်ဆူဆူလေးနဲ့ထက်တွေ့ရအောင်မယ်ခက်ဆူဆူပုံစံလေးနဲ့ပေါ့ထက်တွေ့ရအောင်မယ်ရှိတယ်ဘာလို့ဆိုတော့ကျွန်တော်ဒီစပင်နဲ့တကားရိုက်တာရှိသေးတယ်ရိုက်နေတာပေါ့နော်ရိုက်နေတာရှိသေးတယ်ဆိုခက်ဆူဆူပုံစံလေးနဲ့တွေ့ရအောင်မှရှိသေးတယ်ဗျအဲအဲ့ဒါကြတော့ကျွန်တော်တို့ဒီအထက်ကလူကြီးတွေပြောတာပေါ့နော်ရိုက်နေတာပေါ့လက်ရှိရိုက်နေတာကြတော့သူက series နဲ့ရုပ်ရှင်အဲ့လိုပေါ့တွဲပြီးတော့ใช้แต่กาเลยป่ะอุ้มอ่ะสัญญ์ก็ดีสแลนดีตะမျိုးပဲだใบแม้เฟรลีแน่ๆเลยก้วยมั้ยยุคရှင်เยยุคရှင်ยุงยีกาเยซีรั่วเยป่ะสแลนด้วยเยอะไรမျိုးนะคุนะคุนะคุป้องย้ายแต่กาเลยตะคุชื่อเลยเปียย้ายနေอ่ะป่ะเนาะเออแล้วรอๆเสร็จรอฉะปะลงไม่อยากดีลูกบาลูกย้ายได้คาจาลูกရှင်จนเปลี่ยนพี่รอเปาะปะไปป่ะเนี่ยจนไอดอลนี่ก็တော့อายပဲอายပဲโหโหเราก็เลยซิ้นบ่มาซิ้นบ่มาอุ้มอ่ะชิ้นๆดิชิ้นๆนี่หนองมาดิอยู่เนี่ยอยู่อ่ะปัญญาเลยอ่ะดิโกมาโลโลแอดเดอร์หาเนี่ยชื่อได้ติชู่หาเลยဆိုလို့ရှင်โกด้วยดาลีอ่ะอต้องเตะมั้ยโกเนี่ยแหละกวัติจําเลยဆိုให้หาเลยอ้ายชื่อได้ไอ้หลูป่ะอ้ายฤดีเนี่ยมาจนเราป่ะเนาะอ้ายฤดีเนี่ยมาดีနိုင်ငံသားတွေมาแล้วชื่อได้ดีเราดีมาဆိုแล้วชื่อได้ป่ะနိုင်ငံသားมาဆိုจนเราไอ้แจ็คกี้แชนတို့ป่ะတော့ตบอจ๋าเลยตัวแอชเราแอชวาดนาป่ะดิแอชโหมาฮาตาลีเนี่ยย้อราไอ้หลูดรามาဆိုแล้วดรามาไม้เตะดิเนาะအဲ့လိုမျိုးလေးတွေသဘောကျတယ်အပြင်ဒီမြန်မာမှာဆိုလို့ရှိရင်ကျွန်တော်ကဘလူးစတိုင်နေကြိုက်တယ်ဆိုတော့အဲ့လိုကိုသားကြီးတို့ဒွေးတို့လိုပုံစံနေကြိုက်တယ်ပြီးရင်ဟိုဒီကိုရဲတိုက်ပေါ့အဲ့လိုစတိုင်နေကြိုက်တယ်ကျွန်တော်ရဲ့ကျွန်တော်ကြိုက်တဲ့ပုံစံလေးတွေကအဲ့လိုလေးတွေပေါ့အဲ့လိုသဘောဝဆန်ဆန်လေးတွေပို့သဘောကျတယ်ဟိုလုံးရင်အဲလုံးရင်လည်းအတီးနဲ့လောကအဆုံးထိလုံးတယ်ဗျာအဲ့လိုမလုံဘူးဆိုရင်လည်းမလုံဘူးအဲ့လိုပုံစံလေးတွေသဘောကျတယ်ကျွန်တော်လည်းကြိုက်တာအဲ့ကြောင့်ကြိုက်တာလीနော်မျိုးလုံးကအရေးကြီးတယ်လေတိဥဆောင်တယောက်ကအရေးကြီးဆုံးကဒီမျိုးလုံးဆိုတာစိတ်ကနေလာတာစိတ်ကထွက်လာတဲ့အရာမျိုးလုံးမှာပေါ်နေပြီဆိုလို့ရှိရင်အဲ့တယောက်ကပြီးွားရေမိုက်ွားရေပေါ့နော်ရောက်ပို့လိုက်တာရောက်တယ်ပေါ့ပြောရရင်တော့ကျွန်တော်ဘက်ကနေပို့လိုက်တဲ့ရင်ထဲကနေလာတဲ့ဟာမျိုးလုံးကနေပြီးတော့ဒီကြိချုတဲ့သူတွေပို့လိုက်တာပို့လိုက်တဲ့အချိန်မှာကြီးတဲ့သူတွေကလုံးဝရောက်သွားပြီထိသွားပြီဆိုပြီးသွားပြီအဲအဲ့ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဟိုပေါ့ရွေချက်အောင်မြင်တယ်ပေါ့နော်ကျွန်တော်တို့ရောက်လိုက်တာပို့တဲ့အတွက်ဥပမာပစ္စည်းတစ်ခုကိုပို့လိုက်တာမရောက်ရင်လမ်းမှာရှော်နေလို့ရှိရင်အဆင်မပြေဘူးလေနော်အဲကျွန်တော်တို့ကရောက်တဲ့ဟာကိုချောချောချီချီနဲ့ပို့ဖို့လိုတယ်လေနော်ရောက်ဖို့လိုတာပေါ့နော်ပို့လိုက်တဲ့ပစ္စည်းတစ်ခုကိုရောက်ဖို့လိုတယ်အဲအဲ့လိုပဲအဲ့ဒီဟာအကြောင်းမို့လဲကျွန်တော်အဲ့ဒီအကိုတွေကိုကျွန်တော်သဘောကျတာအဲကျွန်တော်ဟိုအခုတချို့ကြတော့လဲအခုမှပေါ့နော်မဲချိုမှာကြည့်ပြီးတော့ထွန်းကိုဆိုပြီးတော့တည်တဲ့သူလည်းရှိတယ်တချို့ကြတော့ဟိုအရင်ကတည်းကဟုတ်ရင်ကလေးอ่ะဆိုတော့ကျွန်တော်အပြင်မှာဆိုလို့ရှိရင်လည်းကျွန်တော်ဗီယူကားလေးတွေရိုက်ဖူးတယ်အဲဗီယူကားလေးရိုက်ဖူးတယ်ပြီးတော့ဇလန်းဒီ MRT4 မှာဆိုလို့ရှိရင်ကျွန်တော်ဇလန်းတွဲစရိုက်တာဟိုးရှေ့မှာကျွန်တော်ဆိုလို့ရှိရင်အရင်တော့ဆိုအခန်းနည်းနည်းလေးလည်းတိုးဆောင်ခဲ့ရလीเนาะမြစ်တာတဲမွားတို့ဘာလို့မှဆိုလို့ရှိရင်ကျွန်တော်နည်းနည်းပေါ့เนาะနည်းနည်းလေးတိုးဆောင်ရတယ်အဲပြီးရင်ဖြည်းဖြည်းချင်းတဲ့နေရာလေးတွေရိုးလေးတွေကောင်းလာတယ်ဒီမမထိုင်းနဲ့အမွေဆိုင်တို့ပြီးရင်တငယ်ချင်း6ယောက်တို့တငယ်ချင်း6ယောက်တို့ပြီးရင်တတိယမြောက်စုံမတ်တို့အဲအဲ့လိုမျိုးပေါ့ဖြည်းဖြည်းနဲ့ဒီဘက်ကိုကောင်းလာပန်းထောင်ယောက်တို့ပြီးရင်ရေသာခင်ခင်ကြီးဆိုရင်အကြီးပဲလောက်ရတယ်ပဲเนาะအဲပြီးရင်အခုဒီမှာဆိုလို့ရှိရင်မဲရှုံမှာဆိုလို့ရှိရင်ထွန်းကိုတိတ်အားမရဘူးကျွန်တော်အရန်လှုပ်ရှင်တာအများကြီးလှုပ်ရှင်တာအခန်းနည်းနည်းလေးနဲတာကိုကျွန်တော်အားမရဘူးဗျာအများကြီးပြချင်အများကြီးပြီးချင်တာအဲအဲ့လိုပေါ့ပြီးရင်ကျွန်တော်ဟိုဘက်မှာ Canon Plus နဲ့ရိုက်ထားတာခေါင်မိုးမဲ့အိမ်ဆိုတာရှိသေးတယ်အဲ့မှာလည်းအဲ့လိုလေးပဲအဲ့လိုလေးပဲအဲဧည့်သည်သဘောမျိုးပေါ့နော်ဒါပေမဲ့ကျွန်တော်ပါတဲ့ဟာတော့အပြည့်လုပ်တယ်အဲ့လိုပေါ့ဘယ်အားပဲဟိုကျွန်တော်ပေါ့နော်ဟိုရင်ကလေးကပဲတိခဲအခုပဲတိလို့ပဲအားပေးကျွန်တော်ကတော့ဘယ်လိုပဲဖြစ်တကယ်လဲဟိုကြိုးစားပါတယ်ကျွန်တော်ဘက်ကနေပြီးတော့ကျေးဇူးအများကြီးတင်ပါတယ်လို့ဒီနေ့ကနေလဲအဲတခုမဟုတ်တခုပေါ့နော်ကျွန်တော်ဘယ်လိုနည်းနဲ့ကျွန်တော်ကျေးဇူးဆက်ရမလဲပေါ့နော်အဲ့လိုမျိုးလေးတွေပဲစိတ်ထဲမှာရှိတယ်ဗျအဲအဲ့အတွက်လဲအများကြီးကြိုးစားခြင်းနဲ့ကိုယ့်ဘက်မှာအင်အားတွေကြီးလာပြီဆိုလို့ရှိရင်လည်းအဲကျွန်တော်တခခုနဲ့ပေါ့နော်ဟိုကျေးဇူးဆက်ခြင်းနဲ့စိတ်ကလည်းအပြည့်ရှိပါတယ်လို့အဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဗျ
AIPS Creation YouTube Channel မှာလူပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းများများနဲ့အခြားသောစီးပွားရေးအကြောင်းများစွာကိုတင်ဆက်ပေးနေတာမို့ Subscribe လေးလုပ်ထားပေးဖို့မိကြပါနဲ့ဦးနော်။